အမေရိကန်ပြည်ထောင်စုတဝန်းကပန်းချံတွေမှာခရစ်မတ်ရာသီအတွက်အလှဆင်ပြင်ဆင်ထားလိမ့်ရှိပြီးတော့လူတော်များများသွားရောက်လဲပဲစားတဲ့အထဲမှာတော့ဝါရှင်တန်မြို့တော်ကရုခဗီဒဥယျာဉ်လဲပါပါတယ်။အဲဒီရုခဗီဒဥယျာဉ်မှာဘယ်လိုပြင်ဆင်ထားပါလဲ။ဒေဘိုရာဘလော့ကရဲ့သတင်းလွှာကိုမမျှသစင်အောင်ကပြောပြပါလိမ့်မယ်ရှင်။ကျမအခုရောက်နေတာကတော့ American ပြည်ထောင်စု Washington DC မှာရှိတဲ့ရုခဗေဒဥယျာဉ်ပဲဖြစ်ပါတယ်။ဒီရုခဗေဒဥယျာဉ်ကိုနှစ်စဉ်နှစ်တိုင်းမှာဒီလိုအားလိုက်ရဲ့အချိန်မှာ American ပြည်ထောင်စုတဝမ်းမှာရှိတဲ့လူတွေထောင်ထဲချီပြီးတော့ Christmas အတွက်ပြင်ဆင်ထားတာတွေ Christmas အချိန်မှာပွင့်တဲ့ရာသီပန်းတွေနဲ့တရုတ်ပြယထာပုံစံတူလေးတွေကိုလာရောက်ကြည့်ရှုလေးရှိပါတယ်။ဒီနှစ်မှာရဥယျာဉ်ထဲမှာ American တလွားက1800ပြည့်နှစ်ကနေ1980အတွင်းတည်ဆောက်ခဲ့တဲ့တမိုင်းဝင်ယထာဘူရာယုံပုံစံငယ်30ခုကိုပြသထားပါတယ်Trains really celebrate. အလဲရဲ့ဆင်နွှဲကြမယ်လူကြီးလူငယ်မရွေးဒီမှာပြထားတဲ့ယထာပုံစံငယ်လေးတွေကိုကြိုက်ကြမှာအသေးကြပါပဲ။ဥယျာဉ်ကိုသူ့သားနဲ့အတူလာရောက်ကြည့်ရှုတဲ့ Kashmir Party ကဒါဟာဖြောပြေးရေးဖြစ်တယ်လို့ပညာပေးလဲဖြစ်တယ်လို့ဆိုပါတယ်He likes that the trains are moving. ကျမသားကယထာလေးတွေသွားနေတာနဲ့ဘူတာလေးတွေအပြင်စင်တွေကိုကြိုက်ပါတယ်။ဒါကသူ့အတွက်ဖြောပြေးဖြစ်တယ်လို့ပညာလဲရစေတယ်လေ။ဒီပြခန်းအပြင်စင်မှာလူတွေကိုဆွဲဆောင်ထားတာက1910ကနေ1960အတွင်းလူကြိုက်များခဲ့တဲ့ယထာပုံစံငယ်လေးတွေကို Christmas သစ်ပင်တွေအောက်မှာပြသထားတာပဲဖြစ်ပါတယ်။ကလေးငယ်တွေအတွေ့အတွေ့အကြုံသစ်ဖြစ်တယ်လို့လူကြီးတွေအတွက်လည်းအစ်ရဲ့လွမ်းမောပွေရာတွေကိုပြန်ပြောင်းအောင်မေ့သတိရစေပါတယ်။မွန်တာနာက East Glacier Park ဘူရာယုံ၊ Ohio ကတိတ်လှတဲ့ Cincinnati Union Terminal ဘူရာယုံနဲ့ Colorado ကမတ်ဆောက်တဲ့ Pikes Peak Hawk ဘူရာယုံအပါအဝင်ဒီမှာပြထားတဲ့ယထာဘူရာယုံပုံစံငယ်အတော်များများကအပြင်မှာအခုထိရှိတဲ့ယထာဘူရာယုံတွေဖြစ်ပါတယ်။အနီးကတေချာကြည့်ရင်ဒီယထာဘူရာကလေးတွေတိဆောက်ထားတာတမှုထူးခြားနေတာကိုတွေ့မြင်ရမှာပါဒီဘူရာယုံပုံစံငယ်တွေကိုတိဆောက်တာမှာတစ်ပင်နဲ့တစ်ပင်ထွက်ပစ္စည်းတွေကိုထည့်သွင်းအသုံးပြုထားပါတယ် So the buildings are made out of things like ဝတ်တေချာဒီတေချဘိုးကောက်စပြည့်ပင်ဂိုင်းတွေအနွယ်တွေကိုသုံးပြီးဘူရာအဆောက်အဦးလေးတွေကိုစောက်ထားပါတယ်တကယ်ကအပင်မျိုးကွဲပေါင်း100ကျော်လောက်ရဲ့အစိပ်ပိုင်းတွေကိုအသုံးပြုထားတာပါဒီဥယျာဉ်ထဲမှာသမိုင်းဝင်ဘူရာယုံလေးတွေအပြင်မြို့တော်ဝါရှင်တန်ရဲ့ထင်ရှားတဲ့အမှတ်သားတွေဖြစ်တဲ့အိမ်ဖြူတော်လွတ်တော်အဆောက်ဦးတရားရုံးချုပ်နဲ့မြို့တော်ရဲ့ဘူရာယုံကြီးဖြစ်တဲ့ Union Station ပုံစံဒူလေးတွေကိုလည်းပြသထားပါတယ်။ဒီလိုကြွန်းကြွန်းကျင်ကျင်ဖန်တီးထားတဲ့အနုစိတ်လက်ရာတွေကလာရောက်ကြည့်ရှုသူတွေကိုရင်သက်ရှုမောဖြစ်စေပါတယ်လို့လာရောက်လည်ပတ်သူတူကပြောပါတယ်။ The ingenuity, the creativity. ဒီချွေညာနဲ့ဖန်တီးမှုစွမ်းရည်ကတော့အမခံပါပဲ။ကျမကသဘာဝပစ္စည်းတွေကိုနှစ်သက်တယ်လေတကယ်ကိုသဘောကျမိပါတယ်ဒါပြင်ဝါရှင်တန်မြို့တော်ရဲ့အလှဆင်ထားတဲ့အကြီးဆုံးခရစ်မတ်သစ်ပင်တွေကနှစ်ခုနဲ့အတူခရစ်မတ်ပန်းလို့အများသိကြတဲ့ပွိုင်ဆက်တီးယားပန်းပင်ပေါင်း3000ကျော်ကိုလည်းဒီရုခဗီဒဥယျာဉ်မှာပြသထားတာကိုတွေ့ကြရမှာပါရှင်